မြတ်စွာဘုရားကိုယုံကြည်လေးစားအားထားကိုးကွယ်ကြတယ်မြန်မာနိုင်ငံတော်သူနိုင်ငံတော်သားတွေဟာမြတ်ဗုဒ္ဓရဲ့အဆုံးအမနဲ့နေထိုင်ကြတာဖြစ်လို့မြတ်စွာဘုရားဘာတွေဆုံးမခဲ့တယ်ဆိုတာကိုသိရှိနားလည်ဖို့လိုအပ်တယ်ဗုဒ္ဓဘာသာဟာအခြားဘာသာတွေတို့ကိုးကွယ်ယုံတက်တက်ဆုတောင်းဆုယူပြုဖို့ဆိုတဲ့ဘာသာတရားမျိုးမဟုတ်ဘဲနဲ့မြတ်စွာဘုရားရဲ့အဆုံးအမအတိုင်းလောကကြီးပွားရေးဓမ္မကြီးပွားရေးဆိုတာကြီးပွားတိုးတက်အောင်ဆုံးမလမ်းကြောင်းထားတဲ့လူမှုကိုချင်းတရားများကိုအခြေခံပြီးတော့ဆုံးမတဲ့အဆုံးအမတရားတော်တွေသာဖြစ်တယ်ဒီဆုံးမတရားတော်တွေဟာAD 400စုလို့ခေါ်တဲ့တရေခေတ္တရာခေတ်လောက်ကစပြီးတော့မြန်မာနိုင်ငံမှာရောက်ရှိလာပြီဆိုတဲ့အထောက်အထားကိုသိရှိရတာဖြစ်ဒီတဲ့စောပြီးတော့လည်းပဲမြတ်ဗုဒ္ဓရဲ့ဆုံးမတွေမြန်မာလူမျိုးတွေရဲ့လက်ထဲရောက်ရှိတာဖြစ်နိုင်တယ်မြန်မာအစတကောင်းကဆိုတာကိုအများစုကလက်ခံထားမယ်ဆိုရင်တကောင်းခေတ်ကလေးကမြန်မာလူမျိုးတွေဟာဘုရားဘာသာကိုယုံကြည်လက်ခံထားကြတဲ့ပုဂ္ဂိုလ်မျိုးတွေဖြစ်ပြီးလို့ဆိုအောင်AD 17ရာစုကစပြီးနောက်ပိုင်းမှာရှင်ဓမ္မဒတိလို့အမည်ရှိတဲ့ရှင်ရဟန်းနဲ့အနောထာဘုရင်ကြီးတို့ရဲ့ကျိုးပန်းအထောက်မှုကြောင့်မြတ်စွာဘုရားရဲ့အဆုံးအမတွေဟာမြန်မာနိုင်ငံတော်သူနိုင်ငံတော်သားများရဲ့ရှင်နဲ့နှလုံးထဲမှာရောက်ရှိပြီးဘုရားရဲ့ဆုံးမနဲ့နေထိုင်ကြတဲ့ပုဂ္ဂိုလ်ဖြစ်လို့ဒီကနေ့မှာဘုရားရဲ့အဆုံးအမနဲ့မြတ်မယဉ်ကျေးမှုဆိုတာခွဲမရအောင်ပေါင်းစပ်နေတဲ့အရာသာဖြစ်တယ်မြတ်မယဉ်ကျေးမှုဆိုတာမင်္ဂလာကျင့်စဉ်အတိုင်းကြည်ကြကြိုးကိုအထုနေထိုင်ခြင်းသာဖြစ်ပြီးဘုရားအဆုံးအမဆိုတာလေမင်္ဂလာတရားနဲ့အညီလိုက်နာကျင့်သုံးရမယ်အဆုံးအမတရားတွေသာဖြစ်တယ်မင်္ဂလာဆိုတာကြီးပွားတိုးတက်ခြင်းလို့အဓိပ္ပာယ်ရပါဠိစကားဟာဒီကနေ့မြန်မာလူမျိုးတွေရဲ့ကိုယ်ပိုင်စကားမဟုတ်တော့လေမြန်မာလူမျိုးတွေရဲ့လက်ထက်မှာပါဠိစကားဟာရှင်သန်နေတယ်လို့ပြောကမ္ဘာမှာတော့ပါဠိကို dead language လို့ရှားဆိုင်သွားတဲ့ဘာသာ language ဘာသာစကားတစ်ခုဖြစ်ဘယ်သူမှပြောဆိုအသုံးမပြုတော့တဲ့ဘာသာစကားတစ်ခုဖြစ်မှတ်သားထားကြသို့တော့မြန်မာနိုင်ငံမှာတော့မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေကိုပါဠိဘာသာနဲ့ရေးသားထားတဲ့အတိုင်းရွတ်ဖတ်ကြတယ်လေ့လာကြတယ်ဆိုတော့ရှင်သန်နေတဲ့ဘာသာတရား living language လို့ပြောမှာဖြစ်တယ်ရှင်သန်နေတဲ့ဘာသာစကားတစ်ခုမြန်မာနိုင်ငံအနှံ့ပါဠိဘာသာပဋ္ဌာန်းကျမ်းစာဟာတနိုင်ငံလုံးလွှမ်းခြုံပြီးတော့ရွတ်ဆိုနေကြတော့မြတ်စွာဘုရားရဲ့တရားသံတွေကိုကြားနေကြမှာဖြစ်တယ်။ဒါကြောင့်မို့ပါဠိဆိုတဲ့ဘာသာစကားတစ်ခုဟာတစ်ချိန်တုန်းကအိန္ဒိယနိုင်ငံမှာပေါ်ထွန်းခဲ့တာဖြစ်တော့လေဒီနေ့မြန်မာလူမျိုးတွေရဲ့လက်ထဲရောက်ရှိလာပြီးတော့မြန်မာလူမျိုးတွေအထွတ်မြတ်ထားရွတ်ဖတ်တရေစေ
လေးစားကြတဲ့ဘာသာစကားတစ်ခုဖြစ်နေလို့မြန်မာတွေပိုင်တဲ့ဘာသာစကားလို့တောင်ပြောရမှာပဲဖြစ်တယ်။ဘာကြောင့်လို့ဆိုရင်ဤသည့်နိုင်ငံမှာပဲဖြစ်ဖြစ်လက်ရှိအသုံးပြုနေတဲ့ပုဂ္ဂိုလ်ဟာပိုင်ဆိုင်တာပဲဖြစ်တယ်။ပါဠိဘာသာစကားနဲ့ပိဋကတ်သုံးပုံဆိုတာမြန်မာလူမျိုးတွေမြန်မာနိုင်ငံမှာရှင်သန်ပြီးတော့ခဏိထိသင်ယူပို့ချနေကြတာဖြစ်တယ်။အခုလောလောဆယ်မှာတောင်မှရန်ကုန်ကဘာအေးမှာတိပိဋကတရရွေးချယ်ရေးစာမှုပဲဆိုတာပဲနိုင်ငံမှာမရှိတဲ့စာမှုပဲတစ်ခုပဲ။မြတ်စွာဘုရားရဲ့ပိဋကတရားတော်တွေကိုလွတ်ကျက်မှတ်အာဂုံပြန်ဆိုခြင်းနဲ့ဖွင့်ဆိုထားတဲ့ကျမ်းဂန်တွေမှာလာတဲ့အထိပ္ပယ်သိရှိနားလည်ခြင်းဆိုတဲ့နှစ်ရပ်ပေါင်းစပ်ထားတဲ့စာမှုပဲဖြစ်တယ်။တိပိဋကစာမှုပဲဆိုတာအလွတ်ကျက်ပြီးရွတ်ယုံရွတ်တဲ့ရာရွတ်မဟုတ်ဘူးအဓိပ္ပာယ်ကိုသိရှိနားလည်မှဒီဆောင်ဝဲအောင်နိုင်တာဖြစ်တယ်။နှုတ်တဲ့လဲရတယ်အဓိပ္ပာယ်လဲအကုန်နားလည်အဲ့ဒီနားလဲယုံမြတ်မကခဲရခဲစစ်တိမ်မြုံနေတဲ့အဓိပ္ပာယ်ပွဲဝက်နေတဲ့အဓိပ္ပာယ်တွေကိုပဲသိရှိနားလည်ပြီးဖြည့်ဆို့နိုင်မှတိပိဋကတရဆိုတာဖြစ်တာပဲလို့တမန်အားဖြင့်လုံးနိုင်တာမဟုတ်ကြဘူးပေါ့နော်ဒါကြောင့်ပိဋကတ်သုံးပုံဆိုတဲ့မြတ်စွာဘုရားရဲ့အဆုံးအမစကားတွေဟာလည်းရှင်သန်နေတာဖြစ်တယ်မြန်မာနိုင်ငံလွတ်လပ်ရေးဆုံးရှုံးသွားတဲ့နောက်ပိုင်းမှာကြတော့အနောက်တိုင်းကဝင်ရောက်လာတဲ့ရှင်ကျေးမှုနဲ့စကားတွေဟာမြန်မာလူမျိုးတွေရဲ့ရှင်နဲ့ရောက်လာကြတယ်လို့ပြော။ဘာကြောင့်ရောက်လာလို့ဆိုခေတ်ကာလလျောက်နေ့စဉ်ဖြစ်ပေါ်နေတဲ့ဖြည့်ရှင်းရမယ့်စာဝတ်နေရေးပြဿနာတွေအတွက်ဒီဘာသာစကားတွေနဲ့ဒီပညာရက်တွေဟာမသိမနေရဖြစ်လာတဲ့အနေအထားမျိုးခေတ်အခြေအနေရရောက်ရှိလာတဲ့အခါမှန်ကန်တဲ့အတွေ့အခေါ်တွေပါတော်လည်းပဲဘုရားရဲ့အဆုံးအမနဲ့ဆန့်ကျင်တဲ့အတွေ့အခေါ်တွေလည်းပါဝင်လာတာဖြစ်တယ်ဆိုလိုတာကတော့အိမ်တကားဖွင့်လိုက်ပဲဆိုလို့ရှိရင်တော့ကိုယ်ဒုက္ခပေးမဲ့ချင်းနေရင်တွေလည်းဝင်လာမှာပဲကိုယ်ကိုချမ်းသာစေရတဲ့လေကောင်းလေသန့်တွေလည်းဝင်လာမှာပဲအကောင်းနဲ့အဆိုးဆိုတာဟာရောက်လာတတ်တာမှန်ထုံးစံပဲပေါ့ရှေးရခင်ကယောဂရရဲ့ဆုံးမနဲ့နေထိုင်ကြတဲ့မြန်မာလူမျိုးတွေဟာပကံခေတ်ကစပြီးတော့ချီးပွားတိုးတက်ခဲ့ကြတာအမှန်ကိုနီးကိုဟန်ကိုထီကိုနန်းကိုကျန်ကန်းနဲ့ကိုရင်ချေမှုကိုမျက်မျက်နှုံနှုံထိမ့်သိမ်းဆောက်ရှောက်လာရနေစကံမကောင်းအကြောင်းမလာတဲ့အခါမှာကြီးပွားတိုးတက်ခြင်းနဲ့ဆွဲရပြပြခြင်းဆိုတဲ့တန်တရားဆက်ဝန်းကနေလွတ်ကဲနိုင်စွာမရှိလို့ကြီးပွားတိုးတက်တဲ့အလှည့်ကုံဆုံးသွားတဲ့အခါမှာဆွဲရပြပြခြင်းဆိုတဲ့အလှည့်ကိုရောက်သွားတာပဲဖြစ်တယ်။သို့တော့ကြီးပွားတိုးတက်ခြင်းတို့ဆွဲရခြင်းတို့ဆိုတာဟာအကြောင်းမဲ့ဖြစ်တာတော့မဟုတ်ဘူး။အကြောင်းရှိတယ်။ဒါကြောင့်ဘုန်းကြီးတို့တွေဒီကနေ့နာယူမှတ်သားကြဖို့ရဘာလို့ဆိုလို့ရှိရင်ကြီးပွားတိုးတက်ခြင်းနဲ့ဆုပ်ယုပ်ပြပြခြင်းကြီးပွားတိုးတက်တယ်ဆိုတာလောကမှာကြီးပွားတိုးတက်မှုမျိုးစုံရှိတယ်ကြီးပွားတိုးတက်မှုမှန်သမျှဒီလူကိုအကျိုးပြုတဲ့ကြီးပွားတိုးတက်မှုတွေကကောင်းတယ်ဘယ်နည်းနဲ့ပဲဖော်ဆောင်ကြီးပွားတိုးတက်ခြင်းရဲ့အကြောင်းတရားတွေဟာကောင်းတယ်သို့တော့အကောင်းထဲမှာလည်းထပ်ပြီးတော့အကောင်းရွေးရမှာဖြစ်တယ်ဆိုရုပ်ပြပြခြင်းမှန်သမျှဟာ
ဝအတွက်လိုအပ်ချက်တွေကဆုပ်ယုပ်သွားရင်တော့မကောင်းဘူးလို့ပြောရမှာဖြစ်တယ်အဲမကောင်းတဲ့အရာတွေကိုလည်းဘာကြောင့်မကောင်းတာတော့ဆိုတာအကြောင်းရှာပြီးတော့ဆုပ်ယုပ်ပြပြခြင်းရဲ့အကြောင်းတရားတွေကိုဖယ်ရှားပြီးကြီးပွားတိုးတက်ခြင်းရဲ့အကြောင်းတရားတွေကိုလှုပ်ဆောင်ခြင်းအပြင်ဘဝမှာကြီးပွားတိုးတက်မှုကိုရနိုင်တာဖြစ်ဘယ်ရာပဲဖြစ်ဖြစ်အကြောင်းနဲ့အကျိုးအကောင်းနဲ့အဆိုးခွဲခြားတတ်ဖို့လိုတယ်ဘယ်ဟာအကောင်းဘယ်ဟာအဆိုးတမန်အဖြစ်လူတွေကတော့အဆိုးအကောင်းဆိုတာငါတို့သိပါတယ်လို့ထင်ကောင်းထင်လိမ့်တခါတရံကျတော့အဆိုးအကောင်းဆိုတာဟာရှုပ်ဝဲနေတတ်တယ်ပေါ့ပေါ်ရန်ကြည့်ရင်အကောင်းလို့ထင်ပြီးတော့ဆိုးကျိုးကိုဖြစ်ပေါ်စေတတ်တဲ့ကြအဆိုးလို့ပဲပြောမှာဖြစ်တယ်နော်ဆိုတော့စားတော့ပြီးတော့ယောဂဖြစ်စေတဲ့အစားအစာမျိုးဟာမိမိစားတဲ့အချိန်မှာတော့အလွန်ရတာရှိတယ်ကောင်းတယ်လို့ပြောကြမှာစားပြီးရင်တော့ဒုက္ခဖြစ်အဲ့ဒါမျိုးကိုအကောင်းလို့ခေါ်မလားအဆိုးလို့ခေါ်မလားလို့အဆိုးလို့ပဲပြောမှာဖြစ်တယ်တချို့ကိစ္စတွေကလှုပ်ချင်စရာလည်းကောင်းတယ်ပျော်စရာကောင်းတယ်စိတ်ချမ်းသာမှုရှိတယ်သို့တော့အကျိုးဆက်ထွက်ပေါ်လာတဲ့အခါကျတော့အဆိုးတွေဖြစ်စေအဲ့ဒါမျိုးကြတော့လူတွေဟာအကောင်းနဲ့အဆိုးကိုရွေးချယ်နိုင်စွာမရှိကြတော့ဘူးဘာနဲ့ဥပမာတူလို့ဆိုအပေါ်ယံရွှေမုံကျဲအထဲကနောက်ချေးခံဆိုတဲ့စကားမျိုးလို့ပြင်းမှန်းအဖြစ်အကောင်းလို့ထင်ရတော့လေအတွင်းမှာအဆိုးတွေရှိအေးရမယံခါကျတော့အပြင်ကအဆိုးလို့ထင်ရပြီမလို့အတွင်းကျတော့ကောင်းနေတာရှိဥပမာတော့ထင်ရှားတာပြောရမယ်ဆိုရင်ဒူးရင်းသီးပေါ့ပြင်မကတော့စူးတွေနေပဲတိုင်ရင်စူးမလားလို့ဆိုလန့်နေဒါပေမဲ့အတွင်းကအသားကြတော့လူတွေကြိုက်နဲ့သက်เสียဖြစ်တယ်ပေါ့နော်ကြိုက်တဲ့လူတွေအတွက်ပြောတာအဲ့တော့အပေါ်ယံဆိုးပြီးတော့အတွင်းနဲ့ကောင်းတာလည်းရှိတယ်အတွင်းဆိုးပြီးပေါ်ယံကောင်းနေတာလည်းရှိတယ်အဲ့ဒါကြောင့်အကောင်းနဲ့ဆိုးကြောင်းနဲ့ကျိုးဆိုတဲ့နေရာမှာအကောင်းဆိုးကိုဗာနဲ့ကြည့်ရမယ်၄မျိုးခွဲနိုင်တယ်အကောင်းဆိုတာအပေါ်ယံကလည်းကောင်းတယ်အတွင်းကလည်းကောင်းတယ်အဲ့ဒါတော့ပြည့်စုံတဲ့အကောင်းလို့ပြောတယ်တချို့အကောင်းကအပေါ်ယံကောင်းပြီးအတွင်းဆိုးနေတာရှိတယ်အဲ့ဒါကြတော့ဆိုးကျိုးဆိုတဲ့ဒုက္ခကိုရောက်စေတယ်ဒါကြောင့်မို့အကောင်းလို့ခေါ်လို့မရဘူးအကောင်းဆိုတဲ့နေရာမှာလုံတုံးကကောင်းတယ်အကျိုးသက်ရောက်တဲ့အခါဆိုးသွားတယ်ဥပမာမဲ့အရက်သေးစာတောက်စားတယ်ဟုတ်တယ်တောက်တဲ့အချိန်မှာဘူးရစ်ပြီးတော့ပျော်စရာကောင်းတယ်လို့အကောင်းတစ်ခုရှိလို့တော့လုပ်နေကြတာပဲဖြစ်တယ်အဆိုးကြီးဆိုရင်တော့ဘယ်သူမှမလုပ်ကောင်းကွက်ကလေးတော့ရှိလောက်တယ်အဲ့ဒီကောင်းတဲ့အကွက်ကလေးကိုကြည့်ပြီးတော့အရက်သေးစာတောက်စားတယ်သို့တော့အဲ့ဒီအရက်ကြောင့်အသိဉာဏ်တွေပျက်စီးသွားတယ်စိတ်ဓာတ်တွေပျက်စီးသွားတယ်ဘဝမှာမမှန်ကန်ကန်စဉ်းစားနိုင်တဲ့အနေအထားတွေပျက်စီးသွားတယ်တောက်ပများတဲ့အခါကျတော့ကျမ်းမာရေးပါထိခိုက်ပြီးအသက်ပျက်စီးသွားတယ်ဆိုအကျိုးအပြင်ကြည့်လိုက်ပဲဆိုးကျိုးတွေကြည့်ပဲတောက်တုံးတော့ကောင်းရင်ကောင်းဒီတဲ့ထင်ရှားတဲ့ဥပမာတစ်ခုပေးရမယ်ဆိုရင်အစိတ်ခတ်ထားတဲ့အရက်ချိုအစိတ်ခတ်ထားတဲ့အရက်ချိုလေးဟာတောက်ကြည့်တဲ့အချိန်မှာချိုချိုအေးအေးမွေးမွေးလေးသို့တော့အထဲထဲမှာအစိတ်ခတ်ထားတယ်တောက်တုံးကရတာရှိတယ်အစိတ်သိမ့်ပြီဆိုတဲ့အခါကျတော့ဆိုးကျိုးတွေတွေ့ရတယ်အဲ့ဒါမျိုးဆိုလိုတာပေါ့နော်တော့အကောင်းဆိုတာဟာဒီမြတ်စွာဘုရားကလည်းကံတရားနဲ့ပတ်သက်ပြီးတော့အဲ့လိုခွဲထားတာရှိတယ်
တချို့လောကတဲ့လှုပ်ချင်စရာမကောင်းဘူးဒါပေမဲ့အကျိုးသက်ရောက်တဲ့အခါကျတော့ပျော်ရွှင်စရာကောင်းတယ်ဒီအလုပ်ရဲ့အကျိုးသက်ရောက်မှုကြတော့နှစ်သက်မြတ်လို့စရာတချို့လောကလှုပ်ချင်စရာကောင်းတယ်ဒါပေမဲ့လို့အကျိုးသက်ရောက်လာတဲ့အခါမှာဒုက္ခကိုဖြစ်စေတယ်တချို့အလောကလှုပ်ချင်စရာလည်းကောင်းတယ်အကျိုးသက်ရောက်မှုလည်းကောင်းတယ်တချို့အလောကလှုပ်ချင်စရာလည်းမကောင်းအကျိုးသက်ရောက်မှုလည်းဆိုးတယ်ဆို၄ချက်ခွဲနော်အဲ့ဒါလို့၄ချက်ခွဲပြီးအရာရာမှာခွဲခြားစိတ်ဖြာ၍ကြည့်ရှုတတ်ခြင်းဆိုတဲ့ပညာရပ်ကိုမြတ်စွာဘုရားဆုံးမဟောကြားတာဖြစ်တယ်ဘုန်းကြီးတို့တွေဘယ်ကိစ္စပဲဖြစ်ဖြစ်ခွဲခွဲခြားခြားသိအောင်ကြိုးစားကြဖို့လိုတယ်မြတ်စွာဘုရားရဲ့ဆုံးမတရားတော်တွေဟာမြန်မာနိုင်ငံမှာရှင်သန်နေတာဖြစ်သောကြောင့်ဒီတရားတွေကိုလောကုတ္တရာတရားတွေနိဗ္ဗာန်ရောအကြောင်းတရားတွေဖြစ်လို့ထို့ရဲ့နေ့စဉ်ဘဝနဲ့မသက်ဆိုင်ဘူးလို့ဒီလိုမတွေးလေနဲ့မြတ်စွာဘုရားရဲ့တရားတော်ဟာအလွှာအသီးသီးအဆင့်အမျိုးစုံလုပ်ငန်းပေါင်းစုံအတွက်မှာလူတိုင်းအတွက်လိုအပ်ချက်အရေးကြီးတဲ့ဆုံးမတရားတော်တွေပဲဖြစ်တယ်အလုံးအတွက်ကောင်းကျိုးချမ်းသာကိုလိုက်နိုင်သလောက်ကောင်းကျိုးချမ်းသာပြည့်ဝစေတဲ့အရာဖြစ်တယ်ဥပမာပါနဲ့တူတော့ဆိုလို့ရှိရင်ဆေးတစ်မျိုးဖော်ဆက်ထားဘယ်သူပဲတောက်ယောဂရှိတဲ့ပုဂ္ဂိုလ်တွေကိုဒီဆေးကပျောက်စေတယ်ဆိုအလုံးအတွက်ကြိုးရှိအဲ့တော့မြတ်စွာဘုရားတရားတော်ဟာဘာနဲ့တူတုံးလို့ဆိုတခုပြောမယ်ဆိုထညက်လို့ပြောရမှာဖြစ်တယ်ထညက်ဟာချိုတယ်လို့ယုံကြည်သူဖြစ်စေမယုံကြည်သူဖြစ်စေဘယ်သူစားချုံမှာပဲနော်ဘုရားဘာသာမှချုံမှာလည်းမဟုတ်ဘူးတခြားဘာသာဝင်နေစားလည်းချိုတယ်လူစားမှမဟုတ်ဘူးတိရစ္ဆာန်စားလည်းချိုအလုံးအတွက်ချိုတဲ့အရာကိုပေးတယ်မြတ်စွာဘုရားဆုံးမတရားတော်တွေကလည်းပဲဒီတိုင်းပဲဘသူပဲဖြစ်လူလောကရောက်လာတဲ့လူသားတိုင်းအတွက်ဟိတဒုက္ခကောင်းကျိုးချမ်းသာကိုဖြစ်စေနိုင်တဲ့အကြောင်းတရားနဲ့ဒုက္ခဆိုတဲ့ချမ်းသာကိုပေးစွမ်းနိုင်တာပဲဖြစ်တယ်သို့တော့ထိုပေးစွမ်းတဲ့အတိုင်းအတာတစ်ခုကတော့မိမိပေါ်မှာပဲမူတည်တယ်လို့သူဆိုလို့နော်ဒါကြောင့်မြတ်စွာဘုရားတရားတော်ဟာနောက်ဘဝမှာအကျိုးပေးတဲ့တရားမျိုးလည်းမဟုတ်ဘူးနိဗ္ဗာန်ကိုကြီးပဲပို့တဲ့တရားလည်းမဟုတ်ဘူးလိုချင်သူတွေအတွက်နိဗ္ဗာန်နဲ့ဖွင့်ထားတယ်နိဗ္ဗာန်မသွားခြင်းသေးဘူးနော်ဒီဘဝမှာပျော်နေခြင်းသေးတယ်ဆိုတဲ့ပုဂ္ဂိုလ်လည်းပျော်စေရမယ်မြတ်စွာဘုရားကိုဘုရားလက်ထက်ကလေးကလျှောက်တာရှိတယ်ရှင်ဘုရားတဲ့တပည့်တော်တို့ကစီးပွားဥစ္စာတိုးတက်ပြီးရွှေငွေပြည့်စုံနဲ့သားနဲ့သမီးနဲ့မိသားစုပျော်နေခြင်းလားတဲ့နိဗ္ဗာန်မသွားခြင်းသေးဘူးနော်နိဗ္ဗာန်မသွားခြင်းသေးဘူးတပည့်တော်တို့ဟာမိသားစုနဲ့ပျော်ကြီးနေခြင်းနဲ့ပျော်နေပြီးတော့တည်တဲ့အခါလဲကောင်းရသူဒီဘုံရောက်ခြင်းနဲ့အဲ့ဒီတရားမျိုးရှိပါသလားရှိရင်ဟောတော့မှာအဲ့တရားမျိုးတွေရှိတယ်မြတ်စွာဘုရားဟောတာနော်ဒီဘဝချမ်းသာဖို့တရားနဲ့နောက်ဘဝချမ်းသာဖို့တရားဆိုပြီးပြက္ခပစ္စသုတ်လို့လည်းခေါ်တယ်အဲ့တုတ်အဲ့ဒီသုတ်တမှာမြတ်စွာဘုရားဟောထားတာစီဝါဥစ္စာတိုးတက်ပြီးမိသားစုဘဝမှာပျော်နေခြင်းနဲ့ဆိုရင်မြတ်စွာဘုရားကသမ္ပရာတရား၄မျိုးဆိုဟောလိုက်တယ်ဥဋ္ဌဏသမ္ပရာမင်းအလုပ်ကြိုးစားအာရခသမ္ပရာမင်းရှာထားတဲ့ပစ္စည်းတွေအလေလွတ်မရှိအောင်ထိမ့်သိမ်းဆောင်ရှောက်သမစီဝိတာမြတ်တရဝင်ငွေထွက်ငွေမြတ်တရအသုံးပြုကလျာဏမိတ်တတာကိုချင်းတရားကောင်းတဲ့မိကောင်းဆွေကောင်းတွေနဲ့အတူတကွနေထိုင်လို့ဆိုဒါဆိုရင်ဒီဘဝမှာချမ်းသာတယ်မင်းတို့ချင်းနဲ့ပျော်ရွှင်ချမ်းမြေ့မှုတွေထာဝရရနိုင်တယ်လို့သူပြောတယ်နော်အေးဒီဘဝလည်းပျော်ရမယ်နောက်ဘဝလည်းချမ်းသာခြင်းနဲ့ဆိုဘာလို့အောင်လဲ
မင်းနောင်ဘဝအတွက်ကြတော့ယုံကြည်ချက်ရှိရမယ်ကိုလုပ်တဲ့လုပ်ငန်းပေါ်မှာယုံကြည်ချက်ဆိုတာအတ္တတယုံကောင်းတာလုပ်ရင်ကောင်းတာဖြစ်တယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်တယ်ဆိုတဲ့ကံကံရဲ့အကျိုးယုံကြည်တဲ့အတ္တတယုံဖြစ်မှုကောင်းတဲ့အလုပ်ပေါ်မှာစိတ်ဝင်စားမှုဆိုတဲ့တတ္ထာကိုချင်းတရားကောင်းမှုဆိုတဲ့သီလကိုယ်သာသုံးမယ်ဆိုတဲ့ကျင့်မြောင်းတဲ့ဝန်တိုတဲ့သဘောတရားမရှိသေးပဲနဲ့ generosity အလုံးနဲ့မြတ်တနေထိုင်မယ်ဆိုတဲ့ရရောတဲ့စိတ်ဓာတ်လှုပ်တဲ့နာနဲ့မလှုပ်တဲ့နာခွဲခြားသိတဲ့ပညာအဲ့ဒီတတ္တသီလစာကပညာဆိုတဲ့ဒီတရား၅မျိုးမင်းရင်တဲ့နှလုံးထဲမှာအခိုင်အမာတိဆောက်ထားပြီဆိုရင်တမန်တော်မှာလည်းကောင်းတဲ့သူဘုံရောက်တယ်အဲ့တော့ဒီဘဝမှာကြီးပွားခြင်းနဲ့ဆိုရင်အခြေခံ၄ချက်နောက်ဘဝမှာချမ်းသာခြင်းနဲ့ဆိုရင်အခြေခံတရား၄ချက်ဒါအကြောင်းတရားတွေကိုမြတ်စွာဘုရားဟောတာနော်အဲ့တော့ဘုရားကိုလျှောက်တာပိဋကစာပေမှာမတန်းတင်ထားတာ2ဦးရှိတယ်ဥစ္စယဆိုတဲ့သောတမှာလည်းပဲဒီတိုင်းပဲအရှင်ဘုရားတဲ့တပည့်တော်တို့ကသာသမီအတိုင်းဝိုင်းနေတဲ့စီးပွားဥစ္စာရှားပွေစားတော့လို့ဘဝမှာပျော်ပျော်ကြီးနေခြင်းတဲ့နောက်ဘဝရောက်ရင်လည်းကောင်းရသူတွေရောက်တယ်အဲ့ဒီလိုဖြစ်နိုင်တဲ့နိလန်းကိုဆုံးမပေးပါလို့ဆိုတယ်မြတ်စွာဘုရားဆုံးမပေးတာနော်ဆုံးမအဲ့တော့ဆိုလိုတာကဘုန်းကြီးတို့တွေလက်ထဲမှာရှိတဲ့ပိဋကတ်သုံးပုံဆိုတာလောကုတ္တရာတရားတသက်ပဲတို့နဲ့မဆိုင်ဘူးလို့ဒီလိုမတွေးလေနဲ့အလုံးအတွက်အကျိုးပြုနိုင်တာဖြစ်လို့တတ်နိုင်သမျှမိမိတို့သင်ယူမှတ်သားလေးလာစီဘူးအထောက်ကြအောင်ပါဖြစ်တယ်အခုဘုန်းကြီးတို့တွေဟောနေတဲ့တရားတွေဟာပိဋကတ်သုံးပုံတွေကတရားတွေကြီးပဲကုန်တော့ကိုယ်ပိုင်ညာနဲ့ဟောတော့တစ်လုံးမှမပါဘူးရှင်းပြောတာပဲရှိတယ်နော်ရှင်းလင်းပြောဆိုတာပဲရှိတယ်အဲ့တော့မြတ်စွာဘုရားတရားတော်တွေဟာဒုတဲ့အမတန်ကြီးမားစွာမြန်မာနိုင်ငံမှာထင်ရှားရှိပြီးရှင်းသန်နေတယ်စာအုပ်ရည်နဲ့အလွယ်တကူပြောမယ်ဆိုရင်မူရင်းပိဋကတ်၃ပုံဟာအုပ်ရည်40ရှိတယ်တအုပ်တော့မှာစာမျက်နှာ300ပတ်ဝန်းကျင်နဲ့ပဲတွက်ကြည့်နော်စာမျက်နှာပေါင်းများစွာရှိအဲ့ဒီပါဠိပိဋကတ်ကိုအဓိပ္ပာယ်ထပ်ဆင့်ပြီးတော့ဖွင့်ဆိုရှင်းလင်းပေးတဲ့အထက်ကထာဆိုတဲ့စာအုပ်က52အုပ်အထက်ကထာတွေကကျွမ်းကျင်နေတဲ့မရှင်းသေးတဲ့အဓိပ္ပာယ်တွေကိုထပ်ပြီးရှင်းလင်းပေးတာတီဃာဆိုတဲ့စာအုပ်က26အုပ်အဲ့ဒီနောက်မှာအနုတီဃာတို့မထုတီဃာတို့ယောဇနာတို့ခန္တီတို့နေသယတို့ ਨੇ ပေါင်းလိုက်လို့ရှိရင်ပါဠိပိဋကတ်တိုက်ကြီးတစ်ခုဖြစ်သွားသို့တော့အဲ့ဒီစာပေတွေဟာပါဠိဘာသာနဲ့ရေးသားထားတာဖြစ်လို့မြန်မာလူမျိုးတွေအနေနဲ့ဖတ်ရှုဖို့ရအခက်ခဲတော့ရှိတယ်ကိုမတတ်တဲ့ဘာသာစကားဖြစ်တယ်သို့တော့လေးလာလိုက်မယ်ဆိုရင်လွယ်ကူနိုင်တယ်လို့အင်္ဂလိပ်စာတဲ့တောင်ပါဠိဘာသာလေးလာဖို့လွယ်ကူလိမ့်မယ်ဘာကြောင့်လွယ်ကူတယ်လို့ပြောရတာတော့ဆိုလို့ရှိရင်အင်္ဂလိပ်စကားလုံးတွေကကိုယ်နဲ့မရင်းနှီးတဲ့စကားလုံးတွေဘုန်းကြီးတို့ဆို26နှစ်မှာအင်္ဂလိပ်စာသင်တော့အေကိုပဲ၄မျိုးမှတ်ရတယ်အေတစ်လုံးနဲ့ပဲ၄မျိုးမှတ်ရတယ်အကြီးကတစ်မျိုးနော်လက်ရေးစလုံးအကြီးကတစ်မျိုးအသေးကတစ်မျိုးပုံနှိပ်စလုံးနဲ့တခါပြန်မှတ်ရတယ်ပုံနှိပ်စလုံးအကြီးကတစ်မျိုးအသေးကတစ်မျိုးဆို၄မျိုးမှတ်ရတယ်ရှေ့တုန်းကစသင်္ကက၄မျိုးပြီးတော့ရေးထားတဲ့ထိုင်ကလည်းဖတ်ချင်မှဖတ်တယ် I know you ဆိုတာ know ကိုကနိုးလို့ရေးပြီးတော့ကေကြတော့မဖတ်ပြန်ပါဠိမှာအဲ့ဒါမျိုးမရှိဘူးနော်ဖတ်ချင်တယ်လို့ဖတ်တာ PUD ကြတော့ put PUD ကြ back ဖြစ်သွားပြန် DO ကြတော့ do DO ကြတော့ do ဖြစ်သွားပြန်အဲ့ဒါတောင်တက်အောင်သင်နိုင်မှတော့ပါဠိဘာလို့မတတ်အောင်လဲမြန်မာလူမျိုးတွေပြောနေတဲ့စကားလုံးတွေထဲမှာပါဠိတွေအများကြီးပါဒုက္ခတဲ့ဒုက္ခအဲ့ဒါပါဠိပဲနော်အင်္ဂလိပ်လိုပြောရင်ရှည်သေးတဲ့ဒုက္ခကို happiness လို့ပြောရမှာ
ဒုက္ခဆိုလို့ရှိရင် suffering လို့ပြောတယ်။ပါဠိကျတော့ဒုက္ခဒုက္ခနှလုံးထဲနဲ့ပြီးသွားတယ်နော်။ဣတိပိသောဆိုလည်းပါဠိတွေပဲ။အခုမြန်မာလူမျိုးတွေနှုတ်ဆက်စကားပြောနေကြတဲ့မင်္ဂလာဆိုတာလည်းပါဠိစကားပဲလေ။ကြီးပွားတိုးတက်ခြင်းအဲ့တော့ပါဠိတွေကိုတိုးတက်တဲ့သူများသင်မယ်လို့စိတ်ဝင်စားထားဖို့လိုအပ်တယ်ပေါ့။ပါဠိစကားလုံးကရတဲ့အဓိပ္ပာယ်လေးဟာဗုဒ္ဓမှာအသုံးဝင်တော့မြတ်စွာဘုရားရဲ့အဆုံးအမစကားကိုဒီကြည့်ကြရအောင်အလုံးဒါနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့ဆွေးနွေးပြောကြရအောင်ကြီးပွားခြင်းနဲ့တိုးတက်ခြင်းကိုယ်နဲ့အလတ်မမီတာမဟုတ်ဘူးကဲကြီးပွားခြင်းဆိုတာကိုပြောအောင်လူတွေပြောနေတဲ့ကြီးပွားတာဒီလူကတော့ကြီးပွားတယ်တိုးတက်တယ်ဆိုဘာပြောနေကြတာဆိုဥစ္စာဓနဥစ္စာကြီးပွားတိုးတက်မှုပြောကြတယ်အများအားဖြင့်ပစ္စည်းဥစ္စာကြီးပွားတိုးတက်လာလို့ရှိရင်ကြီးပွားတယ်လို့ခေါ်နေကြတယ်ခုခေတ်ဒါအမှန်ကန်ဒါပဲမကြီးပွားတဲ့မူလားဆိုကြီးပွားတဲ့ပစ္စည်းဥစ္စာတိုးတက်ကြီးပွားခြင်းကလည်းကြီးပွားတိုးတက်ခြင်းပဲတချို့ပုဂ္ဂိုလ်တွေကြတော့ပစ္စည်းဥစ္စာတွေချမ်းသာကြွယ်ဝနေရာကနေရောပါပြီးဆုံးရုပ်ပြက်ပြားသွားတာတွေလည်းရှိတယ်ပါဠိစာပေမှာဝုဒ္ဓိနဲ့ဟာနိလို့သုံးတယ်ညမစကားတော့များနေသေးတယ်ဝုဒ္ဓိဆိုတာကြီးပွားတိုးတက်ခြင်းဟာနိဆုံးရုပ်ပြက်ပြားခြင်းအဲ့ဒီနှမျိုးကိုစဉ်းစားကြည့်လူတကူတရားရကိုပြောမယ်ဆိုလို့ရှိရင်ကျမ်းမာရေးအဖြစ်ကြီးပွားတိုးတက်ရင်ဝုဒ္ဓိကျမ်းမာရေးဆုပ်ယုပ်သွားတာဟာနိဒီနှစ်ခုပစ္စည်းဥစ္စာကြီးပွားတိုးတက်တာဝုဒ္ဓိပစ္စည်းဥစ္စာတွေဆုပ်ယုပ်သွားတာဟာနိယာဓုခုံသိမ်းယာဓုကြီးယာဓုတိုးလာတာဝုဒ္ဓိယာဓုကျသွားရင်ဟာနိတိုးတက်ခြင်းနဲ့ကြီးပွားခြင်းကအများအားတွဲဖက်နေတယ်နော်အတက်နဲ့အကျလို့ဆိုပါစို့ဒီရှိတဲ့နေရာတွေဆိုပို့သဘောပေါက်ရှည်တက်လိုက်ရေကျလိုက်ဆိုတာလူတွေရဲ့ဘဝမှာလည်းပဲကြီးပွားတိုးတက်မှုဆိုတာမျိုးစုံရှိတယ်အဲ့ဒီကြီးပွားတိုးတက်မှုတွေကိုရွေးချယ်ရမှာဖြစ်တယ်ဆုပ်ယုပ်ပြပြမှုတွေကိုလည်းရွေးချယ်ကြီးပွားတိုးတက်ပြီဆိုရင်ဘာကြောင့်ကြီးပွားတိုးတက်တယ်လဲဆုပ်ယုပ်ပြီဆိုရင်ဘာကြောင့်ဆုပ်ယုပ်တယ်လဲရှိဖို့ရအဖြစ်လူလောကမှာစီးပွားဥစ္စာတိုးတက်တာကြီးပွားတိုးတက်တာကောင်းတယ်စီးပွားဥစ္စာဆုပ်ယုပ်ပြပြတာမကောင်းဘူးမှန်တယ်ပစ္စည်းဥစ္စာဘက်ကပြောမယ်ဆွေတွေမျိုးတွေတိုးတက်ကြီးပွားလာတာကောင်းတယ်ဆွေမျိုးတွေရောပါဆုပ်ယုပ်သွားတာမကောင်းဘူးဂုဏ်သိက္ခာတွေကြီးပွားတိုးတက်လာတာကောင်းတယ်ဂုဏ်သိက္ခာတွေဆုပ်ယုပ်ပြပြသွားရင်မကောင်းဘူးယာဓုတိုးလိုက်ရင်ကောင်းတယ်ယာဓုကျသွားရင်မကောင်းဘူးမျိုးစုံပဲเนาะကောင်းမကောင်းနဲ့သွားတာလေးချွေကုန်ကျမ်းမာရေးတိုးတက်လာရင်ကောင်းတယ်ကျမ်းမာရေးဆုပ်ယုပ်သွားရင်လည်းမကောင်းဘူးအသက်ရှည်ပြီးတိုးတက်လာရင်ကောင်းတယ်အသက်တွေတိုးသွားရင်လည်းမကောင်းဘူးဟောတိုးတက်မှုနဲ့ကြီးပွားတိုးတက်မှုနဲ့ဆုပ်ယုပ်ပြပြမှုအဲ့ဒါတွေကိုမြတ်စွာဘုရားကဆုံးမဟောကြားတဲ့အခါမှာဆိုပါစို့တိုးတက်မှုဆိုတဲ့ထဲမှာရွေးချယ်ကြည့်ရဘုန်းကြီးတို့တွေဘဝမှာတိုးတက်အောင်ကြိုးစားနေကြတာအခြေခံအဖြစ်၃ချက်ရှိတယ်လို့ဆိုဘာလဲလို့ဆိုရင်စီးပွားဥစ္စာတိုးတက်အောင်ကြိုးစားကြတယ်အသိပညာတိုးတက်အောင်ကြိုးစားကြတယ်ကျမ်းမာမှုတိုးတက်အောင်ကြိုးစားကြတယ်ဆိုပါစို့ဒီထဲမှာဥစ္စာနဲ့ပညာဒီနှစ်ခုအလေးပေးပြီးတော့တိုးတက်အောင်ကြိုးစားနေကြတာဖြစ်တယ်လူတွေရဲ့လိုအပ်ချက်ကိုပြောမှဆိုရင်ကျမ်းမာရေးလည်းတိုးတက်ဖို့လိုအပ်တယ်စီးပွားဥစ္စာလည်းတိုးတက်ဖို့လိုအပ်တယ်ပညာလည်းတိုးတက်ဖို့လိုအပ်တယ်ကျမ်းမာရေးစီးပွားပညာရေးဒီသုံးခုဟာအခြေခံလိုအပ်ချက်လို့ပြောရမှာဖြစ်တယ်အဲ့တော့ကျမ်းမာမှုတိုးတက်အောင်မလုပ်ရဘူးကျမ်းမာမှုဆုပ်ယုပ်ရင်မကောင်းဘူးကျမ်းမာမှုတိုးတက်အောင်မလုပ်ရပါလဲလို့ဆိုလို့ရှိရင်လူရဲ့ရုပ်ခန္ဓာပိုင်းဆိုင်ရာဒီ
ကျမ်းမာမှုကိုကျမ်းမာမှုကာယကစေတသိကလို့ဆိုရတဲ့ကိုကျမ်းမာမှုစိတ်ကျမ်းမာမှုလို့နှမျိုးခွဲကြည့်လိုက်နှမျိုးခွဲကြည့်လိုက်တဲ့ကိုကျမ်းမာမှုအတွက်ကဘာတွေလိုအပ်လဲဆိုရင်အလုံးလည်းပဲနောက်တိုင်းကပြောတဲ့စနစ်တွေနဲ့ကောင်းတာတွေအများကြီးပါလေကောင်းလေသန့်ရှိဖို့ဒါကြောင့်မို့ဒီကလူတွေပို့ပြီးတော့သက်ရှိတယ်တဲ့ဒီနေ့ကဒုတရင်မှုရတောင်ပြောတယ်ဘာကြောင့်သက်ရှိတော့ဆိုလေကောင်းလေသန့်ရှူရလို့ဖြစ်တာနော်အစာကောင်းစားရလို့အဲ့တော့လေကောင်းလေသန့်ရှူရှက်ရမှုရေကောင်းရေသန့်သုံးဆောင်ရမှုအာရထကျွယ်ဝတဲ့အစာအာဟာရတွေစားသုံးရမှုဟာဒါကျန်းမာမှုအတွက်ထောက်ကူဖြစ်တာဒါမှန်တယ်အကြောင်းမရှိဘဲနဲ့အသက်ရှည်တယ်ဆိုတာမရှိနိုင်နော်လူတွေကအာမတန်ကံချတာကံကိုတော့အပြောလေးနဲ့ကံကဘာနဲ့ဥပမာတူတော့ဆိုရင်ပင်တပင်မျိုးစေ့ကနေပြီးတော့ပေါက်လာအဲ့ဒီတစ်ပင်ကိုဒီမျိုးစေ့လေးကစပြီးချီထွားအောင်ထိမ့်သိမ်းဆောက်ရှောက်တာမဟုတ်ဘူးတရေစိတ်လေးတစ်စီစိုက်ကြည့်လိုက်အမြင့်ထွက်လာပြီးအညောင်းထွက်လာပြီးဆိုအဲ့ဒီတရေစိတ်လေးဟာရှိသေးလားပုတ်သွားပြီမရှိတော့နော်အမြင့်သက်ဆင်းလာပြီးအညောင်းထွက်သွားပြီဆိုဒီတရေစိတ်ပုတ်သွားပြီမရှိတော့သူကမွေးဖွားလိုက်တဲ့အမြင့်နဲ့အညောင်းဆိုတာကိုဘသူကဆောက်ရှောက်ပေးနေတော့ဆိုရင်မြေနဲ့ရေနဲ့ဆောက်ရှောက်ပေးတရေစိတ်လေးကတရေပင်မဲ့ပေါက်ပေးလိုက်ပြီးပြီးသွားပြီသူဆွေးသွားပြီနော်အုံးပင်ဆိုလည်းဒီတိုင်းပဲဘာပင်ပဲဖြစ်ဖြစ်ဒီတိုင်းဆက်လက်ရှင်သန်စေတာတော့မြေတို့ရေတို့လေတို့ပဲဖြစ်တယ်ထို့တူပဲလူတွေကိုလူဘဝရောက်အောင်လုပ်ပေးလိုက်တာကံတရားကံတရားကလူဘဝပို့ပေးလိုက်တာဟုတ်တော့လည်းပဲဘသူတွေကလူလုံးကြီးထွားလာအောင်အသက်ရှင်အောင်ဘသူတွေကထိမ့်ပေးနေတာတော့ဆိုဥတုနဲ့အာဟာရထိမ့်ပေးနော်အစာမစားပဲနေကြည့်ပါလားပေါက်စားလေးကကြီးလာနိုင်ကြအကြောင်းမရှိဘူးနော်အစာအာဟာရနဲ့ဇာတိဥတုနဲ့ဒီနှစ်ခုကိုမှီတင်းပြီးတော့လူတွေဟာရှင်သန်ပြီးကြီးထွားလာကြတာဖြစ်တယ်တစ်ပင်ဟာရေမြေကိုမှီပြီးတော့ကြီးထွားသလိုလူတွေရဲ့အသက်ဟာလည်းဥတုအာဟာရပေါ်မှာမှီတည်ပြီးတော့ကြီးထွားဒါကြောင့်မို့ကျမ်းမာစေတတ်တဲ့ဥတုကျမ်းမာစေတတ်တဲ့အစာအာဟာရကိုစားသုံးနေထိုင်ခြင်းကအသက်ရှည်ခြင်းကျမ်းမာခြင်းကိုဖြစ်စေနိုင်တယ်ဒါသိချပါဦးနော်အဲ့ဒီအကြောင်းတရားမှာစားလို့အသက်ရှည်တာဟုတ်ပြီစားလို့သေတာရောမရှိဘူးလားဆိုရှိမြတ်စွာဘုရားကဒါမှမဟုတ်ဘောဇနိမတ္တညုတာအစာအာဟာရစားလို့ရှိရင်ကိုယ်နဲ့တင့်သလားမတင့်ဘူးလားကိုယ်ကျမ်းမာရေးအတွက်အထောက်အကူဖြစ်သလားမဖြစ်ဘူးလားစားတဲ့အတိုင်းဒါတွေကိုသိဖို့လိုအပ်တယ်လို့ဆိုတယ်ဒါကြောင့်မို့ဘောဇနိမတ္တညုတာဆိုတာအသက်ရှည်ဖို့ကျမ်းမာဖို့အတွက်မြတ်စွာဘုရားအမြဲတမ်းထည့်သွင်းဟောကြားထားတာဝိဇ္ဇာစရဏတမ္ပန္နောဆိုတဲ့ထဲမှာဝိဇ္ဇာရဖို့ရအတွက်စရဏ15ပါးဆိုတဲ့ထဲမှာဘောဇနိမတ္တညုတာပါတယ်နိဗ္ဗာန်ရောက်ကြောင်းတရားလို့ပြောနိုင်တယ်နိဗ္ဗာန်ရောက်ကြောင်းတရားဟာဒီစားသင့်တာတဲ့ပုံမစားဖို့ကိုယ်နဲ့မသိတော့တဲ့အစာမစားဖို့ရတ္တတဏှာကိုနိုင်အောင်ထိမ့်ဖို့ဒါအလို့ရှိစားသင့်တာတဲ့ပူစားတဲ့လူတွေဟာနော်ဝတ္တုကြီးတွေဖြစ်ကုန်ဟိုနာဖောင်းဒီနာဖောင်းဒုက္ခတွေရောက်ကုန်ပြီးတော့မှဝိချကိုကြိုးစားတယ်အလွန်ကျွန်းနေလုပ်ပြီးမှဝိချပြန်တော့အသက်အန္တရာယ်ဖြစ်ပြန်ရောအဲ့တော့အကောင်းဆုံးဝိချနေရတော့ဥပုသ်ဆောင်လိုက်ပါဥပုသ်ဆောင်မယ်ဆိုပြီးတော့လေပိုမစားလိမ့်နဲ့အတိုင်းအတာတစ်ခုလောက်စားဥပုသ်ရရှိဆောင်အဲ့ဒါဆိုလို့ရှိရင်ဝိချပြီးတော့ကျမ်းမာရေးလည်းပိုကောင်းလာမြတ်စွာဘုရားကိုယ်တိုင်ကယဟန်တွေကိုဟောတယ်ငါဟာမနဲ့တစ်ထပ်ပဲစားတယ်စားသည့်အတွက်ကြောင့်ကျမ်းမာတယ်ယောဂဝေဒနာတွေကင်းတယ်
ခွန်အားလည်းရှိတယ်အထိုင်ထားလည်းပေါ်ပါတတ်တယ်မြတ်စွာဘုရားအသက်80တိအောင်လမ်းလျှောက်တာပဲလေဘယ်ဖះကားစီးသွားတယ်လို့ဘယ်မှမရှိဘူးခရီးဝေးကြီးကြွတာပဲလျှောက်နိုင်တယ်ရှင်သာရိပုတ္တရာဆိုရင်ပြိဋိဘံစာမဲ့နေ့ကိုပဲရာဇဂိုကနေပြီးတော့သူ့ရဲ့ဇာတိရွာကိုလမ်းလျှောက်သွားတာပဲလေဒီနေ့တေယုဇနာနှုတ်နဲ့လမ်းလျှောက်ပြီးတော့ရွာပြန်သွားတာပဲလမ်းလျှောက်တာအဲ့ဒါလို့ကျမ်းမာကြဒီကျမ်းမာခြင်းဟာခုနအစားအသောက်နဲ့ပို့ဆိုင်တယ်ဒါကြောင့်မို့လို့အစားအသောက်ကိုမြတ်မြတ်တာစားခြင်းဟာမြတ်စွာဘုရားရဲ့အဆုံးအမပဲအဲ့ဒီအဆုံးအမတိုင်းလိုက်နာခြင်းအပြင်ကျမ်းမာမှုတိုးတက်နိုင်တယ်ဒါဖြင့်စီးပွားဥစ္စာတိုးတက်မှုဘာလို့စီးပွားဥစ္စာတိုးတက်ဖို့အတွက်မြတ်စွာဘုရားခုနလျှောက်တာဟောထားတဲ့ဖြစ်မယ်နိပညာလုပ်ငန်းကျွမ်းကျင်မှုစီမံခန့်ခွဲတတ်မှုဆိုတဲ့အရေးချင်းတွေနဲ့ပေါင်းစပ်ထားတဲ့ကြိုးပမ်းအထောက်မှုအဲ့လိုကြိုးပမ်းအထောက်မှုနဲ့စီးပွားဥစ္စာတိုးတက်အောင်လုပ်ရမယ်ရလာတဲ့စီးပွားဥစ္စာကိုအလေလွင့်မရှိအောင်ထိန်းသိမ်းဆော့ရှော့တတ်ရမယ်အဝင်ငွေထွက်ငွေမျှမျှတတာသုံးစွဲတတ်ရမယ်ပစ္စည်းဥစ္စာနဲ့ပတ်သက်ပြီးကြံကောင်းညံကောင်းတွေပြီးပြီးကုချင်းတရားကိုထိန်းသိမ်းနိုင်တဲ့ကလျာဏမိတ်တဆိုမိတ်ကောင်းဆွေကောင်းတွေရှိရမယ်အဲ့ဒီ၄ချက်နဲ့ပြည့်စုံလို့ရှိရင်စီးပွားဥစ္စာတိုးတက်ပါတယ်လို့ဆိုလို့ဒီအကြောင်းတရားအတိုင်းလိုက်နာဆောင်ရမယ်ဆိုစီးပွားဥစ္စာလောကလူတွေဟာဆင်းရဲမွဲတေနေတဲ့ပုဂ္ဂိုလ်တွေဟာအကြောင်းတစ်ခုခုကြောင့်ဖြစ်ပါတယ်။ဘာကြောင့်လို့ဆိုမလုံးချင်မကင်ရင်ပြင်းတာလည်းပါတယ်။မတိလို့ဖြင်းတာဆိုတာလည်းပါတယ်။အပြင်းရဲ့အဖြင်းရဲ့အသုံးနဲ့အဖြုံးမကွဲကြဘဲနဲ့အသုံးမဟုတ်ဘဲနဲ့အဖြုံးတွေလှုပ်ထားရဲ့။နောက်အတော့အစားဒီလိုဟာမျိုးတွေကြောင့်လို့စီးပွားရေးယူရင်းသွားတာမြတ်စွာဘုရားစီးပွားရေးယူပေါက်ကြီးတယ်ပါဟောထားတဲ့ထဲမှာပြင်းခြင်းဟာစီးပွားရေးရဲ့ယူပေါက်ကြီးတစ်ခုပဲနော်အလောက်ကိုင်းမလုံးချင်ဘူးပြင်းတယ်အဲ့ဒါဟာလည်းစီးပွားယူပေါက်တစ်ခုပဲလို့ဟောထားတာရှိတယ်အဲ့ဒါကြောင့်မို့လို့တကယ်ကတော့ကိုယ်ကိုယ်တိုင်ကြိုးစားအထောက်ပြီးတော့စီးပွားဥစ္စာဘက်ကတိုးတက်အောင်ကြိုးစားအထောက်ကျမ်းမာရေးကလည်းကိုယ်ကိုယ်တိုင်ကြိုးစားတော့မြတ်စွာဘုရားလမ်းညွှန်တာအဲ့ဒါတွေပဲလမ်းညွှန်အေးမင်းကံရှိရင်စားလိုက်မယ်ကံမဲ့အာကိုလို့ဒီလိုဘယ်တော့မှမဟောဘူးအလုံးလုံးမှပဲဟောတယ်နော်အလုံးလုံးမှပဲဟောတယ်ပညာရဖို့ရအတွက်ကျတော့ဘာလို့ရမလဲသုတ်တုတာလက်ပတိပညာသိချင်တဲ့ဆန္ဒအဓိကကြတယ်ဒါကြောင့်သိချင်တဲ့ဆန္ဒကိုမွေးပါမွေးလိုက်လို့သိကျင်တဲ့ဆန္ဒတွေရဲ့တွန်းအားနဲ့လူဟာသိဖို့နီးလန်းနေစ조사အထောက်လာမှာဖြစ်တယ်။ဒါကြောင့်မို့ဘုရားဘာသာဝင်သူတော်စင်နေနဲ့ပိဋကသုံးပုံဆိုတာဘာတွေခေါ်ရပါလဲလို့အနှောင်ကလေးလောက်တော့ဖတ်ထားသိအောင်လုပ်တာဒီပိဋကထဲမှာဘာတွေရေးထားတယ်လို့အသေးစိတ်မသိတောင်အကြမ်းမြင်သိအောင်ကြိုးစားတယ်သုတ်တတဆိုတာဘယ်ဟာခေါ်တာအဘိဓမ္မာဆိုတာဘယ်ဟာခေါ်တာဝိနည်းဆိုတာဘယ်ဟာခေါ်တာဘယ်ကျမ်းတွေကသုတ်တာပဋ္ဌာန်းတောင်ရွတ်နေကြသေးတာပဲပဋ္ဌာန်းဆိုတာအကြောင်းနဲ့အကျိုးတွေကိုခွဲခြားဟောကြားတဲ့အဘိဓမ္မာတရားတော်ပဲဖြစ်တယ်ပေါ့ဘယ်ရာပဲဖြစ်ဖြစ်အကြောင်းရှိတယ်အဲ့တော့ပညာတတ်ခြင်းလို့ရှိရင်ပညာတတ်ခြင်းရဲ့တစ်ခုတည်းသောအကြောင်းကဘာလို့ဆိုသုတ်တုတာလက်ပတိပညာသိချင်တယ်တတ်ချင်တယ်ဆိုရင်ပညာတတ်ပါပဲအဲ့တော့သိချင်တာလေးနဲ့တတ်သလားလို့ဆိုလို့ရှိရင်သိချင်တဲ့ဆန္ဒကိုအကြောင်းပြုပြီးနောက်ကလုံလဝိရိယကြိုးစားမှုလားပဲအခက်ခဲဆိုရင်ခက်လိုက်တာနားမလဲပါဘူးဆိုပြီးတော့ရပ်မပြစ်လိုက်ရဘူးစိတ်ဓာတ်ချမ်းခံရမယ်စိတ်ဓာတ်ဆိုအေးဘယ်လိုလုပ်ရင်သိနိုင်တယ်ဆိုတဲ့သိနိုင်တဲ့နီလန်းကိုစိတ်ကူးချမ်းစီတတ်တဲ့အသိပညာဝိမန္တဆိုတာလဲရှိရမယ်လုပ်ငန်းတစ်ခုအောင်မြင်ဖို့အတွက်ကနံပါတ်1ဆန္ဒနံပါတ်2ဆန္ဒအားလျော်စွာကြိုးစားတဲ့ဝိရိယနံပါတ်3က
အခက်ခဲတွေ့လာလို့ရှိရင်စိတ်ပြက်လက်လျှော့ခြင်းမရှိတဲ့ခိုင်မာတဲ့စိတ်ဓာတ်နံပါတ် 4ကျတော့အောင်မြင်စေနိုင်တဲ့နိလန်းကိုစူးစမ်းဆင်ခြင်တတ်တဲ့ပညာလို့ဆိုတယ်အဲ့ဒီတရား၃မျိုးကို24ပစ္စည်းထဲမှာကျတော့အဓိပတိပစ္စယောလို့မြတ်စွာဘုရားဟောတယ်နော်တခြားနေရာမှာတော့အဋ္ဌိပါဒအဋ္ဌိဆိုတာအောင်မြင်ကြီးပွားခြင်းရဲ့ပါဒအကြောင်းတရားအောင်မြင်မှုရဲ့အကြောင်းတရား၄ရပ်အနေနဲ့ဟောတာဖြစ်တယ်တခါတခါဆန္ဒကဥဆောင်တယ်တခါတခါဝီရိယကဥဆောင်တယ်တခါတခါစိတ်ဓာတ်ကဥဆောင်တယ်တခါတခါပညာကဥဆောင်တယ်ဥဆောင်မှုအပိုင်းကိုကြည့်ပြီးတော့အဓိပတိပစ္စယောလို့ခေါ်တာဗျာဆန္ဒရှိလို့ရှိရင်လည်းကျန်တာတွေမပါဘူးလို့ပြောတာမဟုတ်ဘူးဆန္ဒရှိရင်ဆန္ဒကခေါင်းဆောင်ပြီးကျန်တာတွေကနောက်ကပါသွားခွဲလို့မရဘူးအဲ့ဒါတွေနော်တခါတခါလုံလဝိရိယဥဆောင်တယ်ဆန္ဒတို့စသည်ကနောက်ကပါလာတယ်တခါတခါစိတ်ဓာတ်ကဥဆောင်တယ်တခါတခါဝိမန္တဆိုတဲ့ပညာကဥဆောင်တယ်အဲ့ဒါကိုပဲပဋ္ဌာန်းရွတ်တဲ့အခါသန္တာအဓိပတိသန္တာတံယုတကနံဓမ္မနံတံသမုဋ္ဌာနနိစ္စရူပနံအဓိပတိပစ္စေနပစ္စယောဆိုအဲ့ဒါပြောတာနော်ပဋ္ဌာန်းရွတ်ကြတယ်ထင်တယ်အဲ့ဒီလိုဘဝမှာကြီးပွားတိုးတက်ဖို့ရအတွက်အကြောင်းတရားတွေရှိဒီလိုနည်းနဲ့ပညာကိုရဒါဖြင့်ပညာရတဲ့နိလန်းကိုအခုမြတ်စွာဘုရားကသုတ်တုတာလဘတိပညာဒီတတ်ချင်တဲ့ဆန္ဒဟာပညာရခြင်းအကြောင်းလို့ခေါ်တယ်တခါတခြားအကြောင်းတွေကိုရှာကြည့်လိုက်ပါအောင်ဆိုလို့ရှိရင်ထိတဲ့အကျယ်ချက်ကြည့်လိုက်မယ်ဆိုရင်ပညာတတ်ချင်တယ်ဆိုလို့ရှိရင်ပညာတတ်တဲ့ပုဂ္ဂိုလ်နဲ့နံပါတ်1ဆုံစည်းရမယ်နံပါတ်2သူ့ရဲ့သင်ကြားမှုတွေကိုမှတ်သားနိုင်ရမယ်ဟောပညာတတ်တဲ့ပုဂ္ဂိုလ်နဲ့ကိုယ့်ဘာကိုယ်တတ်တာမဟုတ်ဘူးပညာဆိုတာအဲ့တော့ပညာတတ်တဲ့ပုဂ္ဂိုလ်စီကရမယ်ပညာတတ်တဲ့ပုဂ္ဂိုလ်ရဲ့နိလန်းသင်ကြားမှုတွေကိုမှတ်သားရမယ်ဒီဟာနှစ်ခုပြီးတဲ့အခါကျတော့သင်ကြားပို့ချပေးတဲ့ပညာရက်တွေပေါ်မှာကိုယ့်ရဲ့ဆင်ခြင်သုံးသပ်စဉ်းစားနိုင်တဲ့စွမ်းအားရှိရမယ်မှတ်ယူနိုင်တဲ့စွမ်းအားရှိရမယ်ပြီးတော့အဲ့ဒီပညာတိုးတက်ရတိုးတဲ့အကြောင်းလက်တွေ့ကျင့်သုံးလိုက်တာဆောင်ရွက်မှု experience ဆိုတာရှိရမယ်ဒီလိုဆိုလို့လည်းပေါ့နော်အဲ့ဒီကျမှကိုပညာရရဲ့ဒီတန်ဖိုးရလတ်ကိုအပြည့်အဝရမှာပဲဖြစ်တယ်ဒါကိုအကြောင်းတရား၄မျိုးလို့ခေါ်တာပဲသောတာပန်ဖြစ်အကြောင်းတရား၄မျိုးဆိုလဲဒါပဲပညာတိုးတက်ခြင်းရဲ့အကြောင်းတရား၄မျိုးဆိုလဲဒါပဲပါဠိစကားလုံးနဲ့ပြောရမယ်ဆိုရင်တပ္ပုရိသတန်သေးဝါလူရလူကောင်းနဲ့ပေါင်းဆုံခြင်းတတ္တမတဝနာသူတော်ကောင်းတရားကိုနာယူခြင်းဆိုအဲ့ဒါကိုရေပုံရစကားနဲ့ပြောမယ်ဆိုရင်ဆရာသမားနဲ့ဆုံစည်းခြင်းဆရာကောင်းသမားကောင်းနဲ့ဆုံစည်းခြင်းဆရာကောင်းသမားကောင်းထံကသင်ယူခြင်းဟောတာဒီနှစ်ခုနောက်အတွင်းအကြောင်းနှစ်ခုကြတော့ကိုယ်နဲ့သာသက်ဆိုင်တဲ့အကြောင်းနှစ်ခုကသင်ကြားထားတဲ့အပေါ်မှာယောနိသောမနတိကာရ wise attention မမကံကနှလုံးသွင်းဆင်ခြင်တတ်ခြင်းနဲ့ဓမ္မာနုဓမ္မပฏิပတ်တိကိုသွားမဲ့ပန်းတိုင်နဲ့သင်လျော်တဲ့အလုပ်ကိုလုပ်ခြင်းလို့သူတို့ဆိုလိုတယ်ဆိုလိုတာကစာတွေးနဲ့လက်တွေ့သွားနှစ်ခုပေါင်းစပ်လိုက်လို့ရှိရင်ပညာရဖြစ်လာအခုခေတ်တက္ကသိုလ်တွေသင်တန်းတွေမှာသင်ကြားပို့ချနေတာ subject matter တွေပဲသင်ကြားပို့ချတာပညာမဟုတ်ဘူးသို့တော့လူတွေကအဲ့ဒါကိုပညာလို့ထင်ပညာလို့ထင်ပြီးတော့ certificate လေးနိုင်ရန်ချိတ်လိုက်လို့ရှိရင်သူပြီးသွားဘာပြတော့နောက်ကြပြီးတော့လည်းမေ့သွားအဲ့ဒါတကယ်ပညာမဟုတ်ဘူးသိစရာအကြောင်းအရာတွေကိုသင်ပေးခြင်းသာဖြစ်တယ်အဲ့ဒီသိစရာအကြောင်းအရာတွေပေါ်မှာလက်တွေ့သုံးသပ်လှုပ်ဆောင်ပြီးဆိုတော့မှဖြစ်ပေါ်လာတဲ့ဉာဏ်ကမှပညာလို့သူတို့မှအဲ့တော့ကျောင်းတွေမှာသင်ကြားတာကသုတ္တ subject matter ဆိုတာသုတ္တကမှပညာဖြစ်လာစာပေကျမ်းကမှသေချာဆိုထားတယ်သုတ်တုတာသုတ္တဝဋ္ဌနိသင်ခြင်းတဲ့ဆန္ဒကသုတ္တကိုရစေနိုင်တယ်
သူတံပညာယဝတ္တနာသူတကမှပညာကိုတိုးစေနိုင်တယ်လို့တို့ဆိုလို့ပေါ့ခဏခေတ်စကားကြတော့စာတွေ့လက်တွေ့လို့အဲ့ဒါလို့ခေါ်ကြတယ်အမှန်တော့သူတနဲ့ပညာပဲဖြစ်တယ်ပေါ့သူတကိုသင်ယူပြီးတော့ထိုသူတဘောမှာအခြေခံမှပညာဆိုတာဖြစ်တယ်အဲ့ဒီနှစ်ခုပေါင်းစပ်လိုက်မယ်ဆိုရင်တန်ဖိုးကြီးမားတဲ့ပညာတစ်ခုကိုရအဲ့ဒီရလာတဲ့ပညာရဟာညာတော်အထောဒုက္ခဝဟောကိုလိုချင်တဲ့ချမ်းသာဒုက္ခကိုပေးနိုင်တာဖြစ်တယ်ဒါကြောင့်မို့လောကမှာအကျဉ်းချုပ်ပြီးတော့ခြေလိုက်ပစ္စည်းဥစ္စာတိုးတက်တာလည်းကောင်းတယ်ရှားဒုက္ခသိတိုးတက်တာလည်းကောင်းတယ်ဆွေမျိုးသားချင်းတွေတိုးတက်တာလည်းကောင်းတယ်နော်ဒီအချမ်းရံဆိုတာတိုးတက်တာလည်းကောင်းတယ်အဲ့ဒီအကောင်းတကားတွေထဲမှာကြည့်လိုက်မယ်ဆိုရင်ဘယ်တိုးတက်မှုကအကောင်းဆုံးလို့ဆိုရင်ပညာတိုးတက်မှုကအကောင်းဆုံးမြတ်စွာဘုရားကအကောင်းဆုံးတိုးတက်မှုဟာဆုပ်ယုပ်လို့ရှိရင်လည်းအဆိုးဆုံးဖြစ်တယ်ပေါ့ဒါကတော့အကောင်းဆုံးမြတ်စွာဘုရားဟောထားတဲ့ဒေသနာတော်လေးတွေကြည့်ပဲဆိုရင်အပ္ပမတ္တိကဧတာဘိက္ခဝေယတိတံယတောဝုဒ္ဓိယတိတံယတောဝုဒ္ဓိဧတံဘိက္ခဝေပฏิကိဋ္ဌံယတိတံအပ္ပဧတရကံဘိက္ခဝေဝုဒ္ဓိနံယတိတံပညာဝုဒ္ဓိဆိုလိုတဲ့အဓိပ္ပာယ်ကဒီစီးပွားဥစ္စာဂုဏ်သတင်းတိုးတက်လာမှုဆိုတာမပြောပလောက်ပါဘူးတဲ့ဘာကြောင့်မပြောပလောက်ဘူးလို့ပြောတော့ဆိုစီးပွားဥစ္စာဂုဏ်သတင်းတိုးတက်တာဒီဘဝအတွက်ပဲသိရင်မရှိတော့ဘူးတရားနော်ဒီဘဝအတွက်ကလေးပဲတိုးတက်တာဖြစ်တယ်အကောင်းဆုံးတိုးတက်မှုဆိုတာကြတော့ပညာပါလို့မြတ်စွာဘုရားဟောတယ်ပညာတိုးတက်မှုကသာလည်းအကောင်းဆုံးပါလို့သူဟောတယ်ဒါကြောင့်မို့ပညာတိုးတက်မှုအကောင်းဆုံးလို့အကောင်းဆုံးတွေကိုထပ်မံပြီးတော့ရွေးချယ်လိုက်မယ်ဆိုရင်သီလဝုဒ္ဓိကိုကျင့်တရားတိုးတက်မှုသည်ကောင်းတယ်တတ္တဝုဒ္ဓိသရတရားရဲ့တိုးတက်မှုကကောင်းတယ်သီလဝုဒ္ဓိကိုကျင့်တရားရဲ့တိုးတက်မှုကကောင်းတယ်သုတဝုဒ္ဓိအကြမ်းမြင်ဘောဓုတ္တတွေတိုးတက်မှုကကောင်းတယ်စာခဝုဒ္ဓိရေရောတတ်တဲ့နှလုံးသားတိုးတက်လာမှုကကောင်းတယ်နောက်ဆုံးအကောင်းဆုံးကတော့ပညာဝုဒ္ဓိသိပညာတိုးတက်လာမှုကကောင်းတယ်ကျန်တဲ့စီးပွားဥစ္စာတိုးတက်မှုလည်းကောင်းတယ်ယာတုဥစ္စာယာတုဂုဏ်သိစီစဉ်ဥစ္စာတိုးတက်တာကောင်းတယ်ကျမ်းမာရေးတိုးတက်တာကောင်းတယ်အဲ့ဒီအကောင်းတွေဒါတွေအလုံးဟာအကောင်းကြီးပဲသို့သောအကောင်းတွေကအကောင်းကိုထပ်မံရွေးလိုက်မယ်ဆိုရင်သီလတတ္တသီလသုဒ္ဓစာကပညာလို့ဆိုတဲ့ဒီရည်ချင်းတွေတိုးတက်အောင်တိုးတက်တွေစ조사အထောက်ကြအောင်မှာဖြစ်တယ်ဒီရည်ချင်းတွေတိုးတက်ရင်းနဲ့တွဲဖက်ပြီးတော့တိုးတက်ဖို့ရတယ်စီဝါဥစ္စာတိုးတက်မှုဂုဏ်သတင်းတွေကြီးပွားတိုးတက်မှုကျမ်းမာရေးတွေတိုးတက်မှုဒီဟာတွေလည်းပဲလူဘဝမှာအကျိုးပြုတဲ့တိုးတက်မှုတွေဖြစ်လို့ကောင်းတယ်ဆုပ်ယုပ်ခြင်းဟာဘယ်ရာမှမကောင်းဘူးမြတ်စွာဘုရားဆုံးမတဲ့အတိုင်းတိုးတက်ခြင်းရဲ့အကြောင်းတရားတွေကိုတို့တွေစ조사အထောက်ခြင်းဖြင့်တိုးတက်မှုကိုရရှိနိုင်ပြီဆုပ်ယုပ်ပြပြတဲ့ပြပြစေတတ်တဲ့အကြောင်းတရားတွေကိုဖယ်ရှားပစ်ခြင်းအပြင်ဆုပ်ယုပ်ပြပြမှုတွေကိုကာကွယ်ပြီးကြီးပွားတိုးတက်အောင်စ조사အထောက်ကြရမှာဖြစ်တယ်လို့ကိုယ်စီမှတ်သားပြီးကြီးပွားခြင်းနဲ့တိုးတက်ခြင်းနှမျိုးကိုကွဲပြားပြားသိလို့အရေးပါသောကြီးပွားတိုးတက်မှုမျိုးတွေရအောင်စ조사အထောက်နိုင်ကြပါစေကုန်သတည်း